နောက်တနေ့တွင်ကိုတော်သည်နိုင်နာဟုခေါ်သောမြို့သို့ကြွတော်မူရာတပည့်တော်တို့မှစ၍များစွာသောလူလူပရိသတ်တို့သည်ကိုတော်နှင့်အတူလိုက်ပါလာကြ၏မြို့တကားဤသို့ရောက်တော်မူသောအချိန်တွင်လူတို့သည်တည်ဆုံသောသူတယောက်ကိုမြို့ပြင်သို့ထုတ်ဆောင်လာကြ၏သူသည်ဤခင်ဖြစ်သူမုတ်ဆိုးမ၏ဥရီတော်သားဖြစ်၏များစွာသောမြို့သူမြို့သားတို့သည်လည်းသူမနှင့်အတူရှိကြ၏သခင်ဖျားသည်ထိုအမျိုးသမီးကိုမြင်သောအခါသူမအပေါ်ကျင်နာမှုရှိတော်မူ၍မငုံနှင့်ဥမိန်တော်မူ၏ထိုနောက်ချင်းကပ်လျက်အလောင်းစင်ကိုတွတ်ထီတော်မူရာအလောင်းစင်ထမ်းသောသူတို့သည်ရပ်တန့်ကြ၏ထိုအခါကိုတော်ကအချင်းလူငယ်တင့်အားငါဆိုပြီးထလောဥမိန်တော်မူရာတည်သောသူသည်ထထိုင်ပြီးစကားပြောလေ၏ကိုတော်သည်လည်းသူ့ကိုသူ့မိခင်ထံပြန်အပ်တော်မူ၏လူတို့သည်ထိတ်လန့်အံ့ဩလျက်ဘုရားသခင်ဘုန်းတော်ကိုချီးမွမ်းကာပရောဖက်ကြီးတပါးသည်ငါတို့တွင်ပေါ်ထွန်းလေပြီဟူ၍၎င်းဘုရားသခင်သည်မိမိလူမျိုးတော်ကိုအကြည့်အရှုကြွလာတော်မူပြီဟူ၍၎င်းပြောဆိုကြ၏ကိုတော်၏သတင်းသည်လည်းယူရနယ်တစ်လျှောက်လုံးနှင့်ပတ်ဝန်းကျင်တစ်ခုလုံးသို့ပြန့်နှံ့သွားလေ၏